ကပ္ပုချံခန်းကြီး24အငယ်1မှ24အာဗြဟံသည်အို၍အသက်အရွယ်ကြီးရဲ့လှပြီးဒါဝတ်ဖျားသည်အရာရာ၌သူ့ကိုကောင်းချီးပေးတော်မူပြီးအာဗြဟံသည်မိမိအိမ်သားတို့တွင်အသက်ကြီး၍ဗန္ဒာဆိုးလုတ်သောသူကိုခေါ်လျက်တင်းသည်ငါနေသောခန္ဓာအမျိုးသမီးတို့တွင်ငါသားဖို့မယားကိုမရွေးမယူဘဲငါပြည်ငါအမျိုးသားချင်းတို့ထံသို့သွား၍ငါသားဤဆက်ဖို့မယားကိုယူရမည်ဟုသင်ဤလက်ကိုငါပောင်အောင်၌ထားပြီးမှကောင်းကင်ပြည်ကြီးအရှင်ဘုရားသခင်ဒါဝရဘုရားကိုတိုင်တည်၍ငါကျိန်ဆိုးစေပါမည်ဟုဆို၏ကျွန်ကလည်းမိမသည်ဤပြည်သို့မလိုက်မလာလို့လျှင်ကိုရောထွက်လာသောပြည်သို့ကိုရောဤသားကိုတဖန်ကျွန်တော်ခေါ်သွားရပါမည်လို့ဟုမေးလေသောအာဗြဟံကထိုပြည်သို့ငါသားကိုခေါ်၍မသွားနှင့်တတိပြုလောငါအဖအီအိမ်မှ၎င်းငါအမျိုးသားနေရာပြည်မှ၎င်းငါကိုခေါ်၍သည်အမျိုးနွယ်အားဤပြည်ကိုငါပေးမည်ဟုငါအားဗျာဒိတ်တော်ပေး၍ကျိန်ဆိုးတော်မူသောကောင်းခင်ဘုံရှင်ဘုရားသခင်သာရဘုရားသည်မိမိကောင်းကင်တမန်ကိုသင်ရှိ၌စေလွတ်တော်မူသည်ဖြင့်တင်းဒီထိုပြည်မှငါသားဖို့မယားကိုယူရလိမ့်မည်မိမသည်တင်းနှင့်အတူမလိုက်လို့လျှင်တင်းဒီယခုငါပေးသောကျိန်ဆိုးခြင်းနှင့်ကင်းလွတ်စေငါသားကိုထိုပြည်သို့ခေါ်၍မတော်နှင့်ဟုဆိုပြီးမှကျွန်သည်တခင်အာဗြဟံ၏ပောင်အောက်၌လက်ကိုထား၍ထိုအမှု၌ကျိန်ဆိုလေ၏ထိုကျွန်သည်လည်းမိမိတခင်၏ဥစ္စာရှိသမျှကိုစီရင်တော်သူဖြစ်၍တခင်၏ကလအုပ်စုထဲကကလအုပ်ဆယ်စည်းကိုယူ၍ထသွားသဖြင့်မေတော်ပေါ်တာမိတိုင်းနာခေါ်မြို့သို့ရောက်လေ၏မိမများရေခတ်သောညံ့ဥယျံအချိန်၌မြို့ပြေရေတွင်းနားမှာကလအုပ်တို့ကိုဝတ်စီပြီးလျှင်အကျွန်ုပ်၏သခင်အာဗြဟံ၏ဖျားသခင်ဒါဝရဖျားယနေ့အကျွန်ုပ်အကြံကိုထမ်းမြောက်စေ၍အကျွန်ုပ်၏သခင်အာဗြဟံ၌ကြီးစုပြုတော်မူပါဟုအကျွန်ုပ်ဆုတောင်းပါ၏အကျွန်ုပ်သည်ဤရေတွင်းနားမှာရပ်နေ၍ထိုမြို့သူတို့သမီးတို့သည်ရေခတ်ခြင်းငှာလာကြသည်တွင်အကျဉ်တို့သမီးကိုကျွန်ုပ်တောက်ခြင်းငှာတင်းရေဘူးကိုချပါဟုဆိုသောတောက်ပါတင်းကလအုပ်တို့ကိုလည်းရေတိုက်ပါမည်ဟုပြန်ဆိုသောတို့သမီးသည်ကိုရောဤကျုံဤဆက်ဖို့ခံထားတော်မူသောသူဖြစ်ပါစေသောထို့သောအဖြင့်အကျွန်ုပ်၏တခင်၌ကြီးစုပြုတော်မူကြောင်းကိုအကျွန်ုပ်သိရပါမည်ဟုလျှောက်ဆို၏အငယ်15မှ28ထိုတို့လျှောက်ဆို၍မပြီးမီအာဗြဟံအကိုနာခေါ်မယားမိခါလသားဘေတွေလဤသမီးရေဘက်ခာသည်ရေဘူးကိုထမ်းလျက်ထွက်လာသည်ကိုမြင်၏ထိုတို့သမီးသည်အလွန်အဆင်းလှ၍ယောက်ျားနှင့်မဆက်ဆံသေးသောကညာဖြစ်၏ရေတွင်သို့ဆင်း၍ရေဘူးကိုရေနှင့်ဖြည့်ပြီးမှတက်လာ၏ကျွန်သည်လည်းထိုမိမနှင့်တွေ့ခြင်းကပြေး၍တေးရေဘူး၌ရေအနှဲငယ်ကိုတောက်ပြရစီဟုဆိုလေသောမိမကတောက်ပါလောအရှင်ဟုဆိုသဖြင့်မိမိလက်ပေါ်မှအလင်းအမြန်ရေဘူးကိုချ၍ရေကိုပေးလေ၏ရေကိုပေးပြီးလျင်တင်းဤကလအုပ်တို့သည်လည်းဝါစွာတောက်เสียဖို့ရေခတ်ပါမည်ဟုဆိုသည့်အတိုင်းအလင်းအမြန်ဘူး၌ရှိသောရေကိုရေတိုက်ခွက်ထဲကလောင်းပြီးလျင်တဖန်ခတ်ချင်းကရေထွင်းသို့ပြေး၍ကလအုပ်အဖို့ရေခတ်လေ၏ယောက်ျားသည်ထိုမိမကိုအံ့ဩ၍မိမိရောက်လာသောအမှုကိုဒါဝရဖျားပြုစုတော်မူသည်မမူသည်ကိုတိလို၍တိတ်ဆိတ်စွာနေလေ၏ကလအုပ်များကိုရေတောက်စီပြီးသောနောက်ယောက်ျားသည်အချိန်ငါးမှုရှိသောရွှေနှဆွဲအကျက်30အချိန်ရှိသောရွှေလက်ကောက်တရံကိုထုတ်၍တင်းသည်အဘယ်သူ၏တမီးဖြစ်သနည်းကျွန်ုပ်ကိုပြောပါတင်းဤအဖအိမ်၌ကျွန်ုပ်တို့တဲခုစီရအရက်ရှိသလိုဟုမေးလေတော့မိမကကျွန်ုပ်သည်နာခေါ်ဤမယာမိလက္ခာဖွားမြင်သောဘေတွေလဤတမီးဖြစ်သည်ဟု၍၎င်းကျွန်ုပ်တို့၌မြေချောက်များစားပွေတောက်ဖွဲများနှင့်တဲခုစီရအရက်လဲရှိသည်ဟု၍၎င်းဆိုလေ၏ထိုအခါယောက်ျားသည်ဥညွတ်ချ၍ဒါရုဖျားကိုကိုးကွယ်လျက်ဂိယုနာတစ္ဆာတော်ကိုအကျွန်ုပ်တခင်မှယူသိမ့်တော်မူသောအကျွန်ုပ်တခင်အာဗြဟံ၏ဘုရားသခင်ဒါဝရဘုရားသည်မင်္ဂလာရှိတော်မူစေတည်းလမ်းမှာတွားလျက်ရှိသောအကျွန်ုပ်ကိုဒါဝရဘုရားသည်အကျွန်ုပ်တခင်၏ညီအကိုတို့အိမ်တို့ပို့ဆောင်တော်မူပါသည်တကားဟုမွဲ့ဆို၏သူတို့သမီးသည်လည်းပြေး၍
အမိဤအိမ်၌ဤရာများကိုကြားပြောလေ၏အငယ်29မှ38ရေဘက်က၌လာဗန်အမိရှိသောမောင်တယောက်ရှိ၏လာဗန်သည်ယောက်ျားရှိရာရေတွင်းသို့ပြေး၏သူသည်နှဆွဲကို၎င်းနှမလက်၌လက်ကောက်ကို၎င်းမြည်၍ထိုယောက်ျားသည်အကျွန်ုပ်ကိုဤသို့ပြောသည်ဟုနှမရေဘက်ကဆိုသောစကားကိုကြားသောအခါရေတွင်း၌ကလအုပ်အနားမှရပ်နေသောယောက်ျားထံသို့ရောက်သောအခါသာဝရဖျားကောင်းချီးပေးတော်မူသောသူကျွန်ုပ်အိမ်သို့ဝင်ပါလော့ပြင်၌အပေချုပ်ရပ်နေသည်နီအိမ်ကို၎င်းကလအုပ်များနေရာရပ်ကို၎င်းအကျွန်ုပ်ပြင်ပါပြီဟုဆိုသည်ဖြင့်ယောက်ျားကိုအိမ်သို့တွင်း၍ကလအုပ်တို့တစားကိုချွတ်ပြီးမှသူတို့အားမျက်ချုပ်နှင့်စားစရာကိုပေး၏ယောက်ျားခြေလိုက်တော်သူတို့၏ခြေဆေးဖို့ရေကိုလည်းပေးလေ၏သူရှိမှစားစရာကိုထည့်သောအခါသူကကျွန်ုပ်သည်ကိုအမှုကိုမပြောမီမစားလိုပါဟုဆိုလျင်ပြောပါဟုဆို၏ယောက်ျားကလည်းကျွန်ုပ်ကအာဗြဟံ၏ကျွန်ဖြစ်ပါ၏ဒါဝရဖျားသည်ကျွန်ုပ်၏တခင်ကိုအလွန်ကောင်းချီးပေးတော်မူသည်ဖြင့်သူသည်ကြီးမြတ်ခြင်းသို့ရောက်လေပြီတိုးစုနွားစုရွှေငွေကျွန်ယောက်ျားကျွန်မိန်းမကလအုပ်နှင့်မြဲများတို့ကိုပေးတော်မူပြီကျွန်ုပ်တခင်ဤမယားစာရာသည်တခင်အသက်အိုသောအခါသူအားသားကိုဖွားမြင်သည်ဖြင့်ထိုသားအားဥစ္စာရှိသည်မြတ်ကိုတခင်သည်အပ်ပေးပြီကျွန်ုပ်ဤတခင်ကလည်းတင်သည်ငါနေသောခန္ဓာအမျိုးသမီးတို့တွင်ငါသားမှုမယားကိုမရွေးဘဲငါအဖအီအိမ်ငါအမျိုးသားချင်းတို့ထံသို့တော်၍ငါသားမှုမယားကိုယူရမည်ဟုအကျွန်ုပ်ကိုကြိမ်ဆိုစေ၏အငယ်39မှ49အကျွန်ုပ်ကလည်းမိမသည်မလိုက်လို့လျင်အဘယ်သို့နည်းဟုတခင်ကိုမေးလေတော့တခင်ကအကျဉ်သာဝရဖျားတခင်ရှိတော်၌ငါသွားလာ၏ထိုဖျားသည်မိမိကောင်းငင်တမန်ကိုတင်နှင့်အတူဆေလွတ်၍တင်သွားသောအမှုကိုပြုစုတော်မူသည်ဖြင့်ငါအမျိုးသားချင်းငါအဖအီအိမ်တဲကငါသားဖို့မယားကိုယူရမည်ငါအမျိုးသားချင်းတို့ထံသို့ရောက်သောအခါတင်သည်ငါပေးသောကျိန်ဆိုခြင်းနှင့်ကင်းလွတ်စေထိုသူတို့သည်မိမကိုမပေးတော်လဲတင်းဒီငါပေးသောချိန်ဆိုခြင်းနှင့်ကင်းလွတ်စေမည်ဟုပြော၏ကျွန်ုပ်သည်ယနေ့ရေတွင်းသို့ရောက်ပြီးလျှင်ကျွန်ုပ်သခင်အာဗြဟံ၏ဖျားသခင်ဒါဝရဖျားအကျွန်ုပ်ရောက်လာသောအမှုကိုယခုပြုစုတော်မူလျှင်အကျွန်ုပ်သည်ရေတွင်းနားမှရပ်နေ၍ရေခတ်ခြင်းငါလာသောအချင်းသမီးကညာကိုကျွန်ုပ်တောက်ဖို့တင်းဤရေဘူး၌ရေအနှဲငယ်ကိုပေးပါဟုတောင်းတော်တောက်ပါတင်ဤကလအုတ်တို့ဖို့လေရေခတ်ပါမည်ဟုပြန်ဆိုသောသမီးကညာသည်ကိုရော့ကျူဤသားဖို့ခန့်ထားတော်မူသောမိမဖြစ်ပါစေသောဟုလျှောက်ဆို၏ထိုသို့စိတ်နှလုံး၌လျှောက်ဆို၍မပြီးမီရေဘက်ကသည်ရေဘူးကိုထမ်းလျက်ထွက်လာသည်ဖြင့်ရေတွင်းသို့ဆင်း၍ရေခတ်သည်ကိုကျွန်ုပ်မြင်လျင်ရေတောက်ပြရစေဟုသူ့ကိုတောင်းလေတော့သူသည်အလင်းမြန်ပဖုံးပေါ်ကရေဘူးကိုချလျက်တောက်ပါလော့တိကလအုတ်တို့ကိုလည်းရေတိုက်ပါမည်ဟုဆိုသည့်အတိုင်းကျွန်ုပ်တောက်ရ၏ကလအုတ်တို့ကိုလည်းရေတိုက်လေ၏ကျွန်ုပ်ကလည်းတင်းဒီအဘဲသူ၏တမိဖြစ်သည်ဟုမေးတော်သူကကျွန်ုပ်သည်မိလက္ခာဖွားမြင်သောနာခေါ်သားဘွေတွေလိုက်တမိဖြစ်သည်ဟုပြောဆို၏ကျွန်ုပ်သည်လည်းသူ၏မျက်နှာ၌နှဆွဲကို၎င်းသူ၏လက်၌လက်ကောက်တို့ကို၎င်းထည့်ပြီးလျှင်ဥညွတ်ချ၍ကျွန်ုပ်သခင်အကူ၏မြေကိုသခင်၏သားဖို့ယူစီချင်းကမှန်သောလမ်းဖြင့်ပို့ဆောင်တော်မူသောကျွန်ုပ်သခင်အာဗြဟံ၏ဖျားသခင်သာရဖျားကိုကောင်းချီးပေး၍ကူးကွယ်လေ၏ယခုတွင်သင်တို့သည်ကျွန်ုပ်သခင်၌တစ္ဆာနှင့်ကျေးဇူးပြုမိမပြုမိကိုပြောပါကျွန်ုပ်သည်လည်းလက်ရလမ်းဖြစ်စေလက်ဝဲလမ်းဖြစ်စေတလန်းလန်းသို့လိုက်သွားပါမည်ဟုပြောဆို၏အငယ်50မှ61လာဗန်နှင့်ဘီတွေလာတို့ကလည်းဤအမှုသည်သာဝရဖျားစီရင်တော်မူသောအမှုဖြစ်၏အကျွန်ုပ်တို့သည်တင့်အားကောင်းမကောင်းကိုမပြောနိုင်ပါရေဘက်ကသည်တင့်ရှိ၌ရှိပါ၏ယူသွားပါလော့သာဝရဖျားမိန့်တော်မူသည့်အတိုင်းတင်းဤတခင်သားဤမယားဖြစ်စေဟုပြန်ဆို၏ထိုစကားကိုကြားလျင်အာဗြဟံကျွန်သည်ဥညွတ်ချ၍သာဝရဖျားကိုကိုးကွယ်ပြီးမှငွေဖလားရွှေဖလားအဝတ်တစားများကိုထုတ်၍ရေဘက်ကအားပေး၏သူ၏အမိမောင်အားလည်းအဖိုးထိုက်သောလက်ဆောင်ကိုပေး၏
သူနှင့်သူ၏အဖော်အပေါင်းတို့သည်စားတောက်၍ညကိုလွန်စေပြီးမှနန်းနေရန်၌ထလျက်ကျွန်ုပ်သည်တခင်ထံသို့ပြန်ပြရစီဟုဆိုလေသောမောင်နှင့်အမိကမိမကလေးသည်ကျွန်ုပ်တို့ထံမှဆယ်ရက်ခန့်လောက်နေပါစေဦးနောက်မှသူကိုသွားပါစေမည်ဟုဆိုကြ၏ထိုသူကလည်းကျွန်ုပ်ကိုမစည်းတားပါနှင့်ဒါရတ်ဖျားသည်ကျွန်ုပ်ရောက်လာသောအမှုကိုပြုစုတော်မူပြီးကျွန်ုပ်သည်သခင်ထံသို့သွားရသောအခွင့်ကိုပေးပါတော်ဟုဆိုလျင်သူတို့ကမိန်းကလေးကိုခေါ်၍သူ့အလိုကိုမေးပါဦးမည်ဟုဆိုသည်နှင့်ရေဘက်ကာကိုခေါ်၍တင်သည်ဤလူနှင့်အတူယခုလိုက်မည်လောဟုမေးသောအခါကျွန်ုပ်လိုက်ပါမည်ဟုဆို၏တို့ဖြစ်၍မိမိနှမရေဘက်ကာနှင့်သူ၏အထင်းကို၎င်းအာဗြဟံကျွန်နှင့်သူ၏လူတို့ကို၎င်းလွတ်လိုက်ကြ၏ရေဘက်ကာကိုလည်းတင်သည်ကျွန်ုပ်တို့၏နှမဖြစ်၏အတောင်းအသိန်းတို့၏အမိဖြစ်ပါစေသောတင်၏အမျိုးနွယ်သည်ရန်သူတို့၏တကားများကိုအစိုးရပါစေသောဟုကောင်းချီးပေးကြ၏ရေဘက်ကာနှင့်သူ၏မိမငယ်တို့သည်ထား၍ကလအုပ်ကိုစီးလျက်ထိုယောက်ျားနှင့်အတူလိုက်ကြ၏ထိုသို့အာဗြဟံကျွန်သည်ရေဘက်ကာကိုဆောင်းယူသွားလေ၏အငယ်62မှ69ထိုအခါတောင်ပြည်အတွင်း၌နေသောဤဆက်သည်ဘီရတ်လဟဲရောလမ်းဖြင့်ရောက်လာသည်ဖြစ်၍ညာဝုချိန်၌ဆင်ကျင်လူသောငါတောရက်သို့ဖြတ်သွား၍မျှော်ကြည့်လျင်ကလအုပ်များလာသည်ကိုမြင်လေ၏ရေဘက်ကာသည်လည်းမြော်ကြည့်၍ဤဆက်ကိုမြင်သောအခါကလောအပေါ်မှဆင်းပြီးလျှင်ကျွန်ုပ်တို့ကိုကြိုဆိုခြင်းကတော၌လာသောထိုသူကအဘယ်သူနည်းဟုကျွန်ကိုမေးလေသောကျွန်ကထိုသူသည်ကျွန်ုပ်သခင်ဖြစ်ပါ၏ဟုပြောဆိုသောစကားကိုကြားနှင့်ရေဘက်ကာသည်မျက်နှာဖုံးကိုယူ၍ဖုံးလေ၏ကျွန်သည်လည်းမိမိပြုလေသမျှတို့ကိုဤဆက်အားကြားပြောပြီးမှဤသည်သည်မိမိအမိစာရာ၏တဲသို့ရေဘက်ကာကိုဆောင်းယူ၍စုံဖက်လေ၏ရေဘက်ကာကိုချစ်နှစ်မြို့သဖြင့်အမိတည်သောအမှု၌တက်တာခြင်းသို့ရောက်လေ၏